go time. ရန်ကုန်လူငယ်များရိတ်သာအလားခံမအငင်းပွားမှုမှာအင်္ဂလိပ်လိုက်စားမှုနဲ့ရဲယူခံထားရတဲ့ဒူရဲမှုအောင်ဆောင်မှုခရိုင်ဥပဒေအရရှိတော်နေနီခရိုင်အုပ်ချုပ်မှုအဖွဲ့ဥညံထွန်းထွန်းဘာသာရေးမှုဥမြင့်ဥပါဝင်တရားခဏိအပေါ်မှာဗဲနမ်မြို့နယ်တရားသူကြီးဟာတပတ်သက်မိတ်ချမှတ်ဖို့အာဏာလွှဲသုံးသားလုပ်နေတယ်လို့တရားလူတွေကဆွဆွဲလိုက်ပြီးရန်ကုန်တိုင်းတရားရုံးကိုစစ်ဆေးပေးဖို့တိုင်ကြ
ဒေါ်ချိုအေးနဲ့တရားခံတွေဖုံးပြထားတဲ့အသံမှတ်တမ်းတွေမှာတော့တရားခံတွေရဲ့ကျူးလွန်ကြောင်းဝန်ချက်တွေပါဝင်တယ်လို့တရားရုံးမှာတက်တဲ့ထွက်ဆိုပါကတက်ပြစ်မဲလို့ထိချောက်ထားတဲ့အကြောင်းတွေပါဝင်တယ်လို့ဆိုပါတယ်တက်တဲ့ဖြစ်တဲ့ဒီဒေါ်ချိုအေးပေါ့နော်ကျွန်တော်တို့ဟိုယာယီမှုပေါ့26လယာယီမှုဒေါ်ချိုအေးကအခင်းဖြစ်တဲ့အချိန်မှာတကားတော့ပြတ်တဲ့အချိန်မှာ तू ကနေပြီးတော့မျက်မြင်တက်တဲ့အဖြစ်ဟိုအခုဖန်စီ6000ချင်းခံစားရတဲ့ရက်ွက်အုပ်ချုပ်ရေးမှုဥမြင့်ဦးပေါ့ဥမြင့်ဦးရတောင်ဝင်ပေးစေခိုင်းချက်ရ तू ကအဲ့ဒီအချိန်မှာမျက်မြင်တက်တဲ့ तू ကရှိခဲ့ပါတယ်အဲ့တော့တကားကိုတော့ပြတ်တဲ့ဘယ်သူကတော့ပြတ်တယ်ဘယ်သူတွေပါဝင်ပတ်သက်တယ်ကျွန်တော်တို့ဆိုင်းဘုတ်တွေဖြုတ်ချတယ်အသွင်းထဲမှာကျွန်တော်တို့ဗီနိုင်းတွေခွာချတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဒေါ်ချိုအေးကထွက်ဆုံနေပါတယ်တရားရုံးမှာထွက်ဆုံနေတဲ့အချိန်မှာဒီရှေ့ရုံးချင်းပြီးတော့အခုနောက်ရုံးချင်း25ရက်ဟိုပါပေါ့10လမှာထပ်ပြီးကျွန်တော်တို့ဘက်ကနေပြီးတော့ဒီအိုင်းနဲ့ပတ်သက်ပြီးတော့တက်သေးတွေကိုတင်ပြခဲ့ပါတယ်တက်သေးတွေထဲမှာတော့ကျွန်တော်တို့ဒီဖောက်ထွင်းဝင်ရောက်တဲ့အဖွဲ့ကအဖွဲ့ဝင်တွေနဲ့အဖွဲ့ဝင်တွေတရားခံတွေပေါ့နော်သူတို့နဲ့ပြောထားတဲ့အသံဖိုင်တွေ memory stick နဲ့ CD DVD တွေကျွန်တော်တို့ကတင်ခဲ့ပါတယ်ဒေါ်ချိုရကနေပြီးတော့ကိုယ်တိုင်ကိုယ်ကျတင်ခဲ့ပါတယ်ဒီအိုင်းနဲ့ပတ်သက်ပြီးတော့တက်သေးကံအဖြစ်တင်သွင်းခဲ့ပါတယ်ဒီအိုင်းနဲ့ပတ်သက်ပြီးတော့လေထွက်ချက်တွေလည်းဒေါ်ချိုရပေးခဲ့ပါတယ်ဒီအိုင်းနဲ့ပတ်သက်ပြီးတော့လည်းတရားသူကြီးကဗဗဲတန်းတရားသူကြီးကနေပြီးတော့ဒီအိုင်းနဲ့ပတ်သက်ပြီးတော့ तू ကလေးလေးရှင်းနဲ့ပဲ तू ကစစ်နေတဲ့ဟာဖြစ်တဲ့အတွက်ကိုကျန်တဲ့ကိစ္စတွေကဒါတွေကအမှုနဲ့သက်ဆိုင်ခြင်းမရှိဘူးဆိုပြီးတော့ဒီတက်တဲ့ကံတွေကိုလုံးဝကြည့်ရှုခြင်းမရှိဘဲနဲ့ तू ကပယ်ချခဲ့ပါတယ်အဲ့ဒီပယ်ချခဲ့တဲ့ခါကျတော့တဘောကဟိုကျွန်တော်တို့စခန်းမှာတဲကနေပြီးတော့ဥညာထွန်းထွန်းဥညာထွန်းထွန်းကနေပြီးတော့တရားခံတွေရဲ့ထွက်ချက်တွေကို तू ကနေပြီးတော့ပြင်ဆင်ရေးသားပြီးတော့အားလုံးကိုလက်မှတ်ထိုးခိုင်းနေဆိုတာလေဒီအသံဖိုင်တွေမှာပေါ်လွင်နေပါတယ်ခေယအငင်းပွားမှုဟာလွန်ခဲ့တဲ့2018ခုနှစ်ကစတင်ဖြစ်ပွားခဲ့တာဖြစ်ပြီးစီကံထင်းသေးရဲ့အဖွဲ့နဲ့အလုံးမှုဆောင်အဖွဲ့ကြားအပြန်အလှန်တရားစွဲကြတာဖြစ်ပါတယ်။ဂေယအုပ်ချုပ်ရေးမှုအဖွဲ့ဥညာထွန်းထွန်းနဲ့ဗဏ္ဍာရေးမှုဥမြင့်ဦးတို့ဦးဆောင်ပြီးလူရောက်20လောက်ဟာဂေယအတွင်းကိုဖောက်ထင်းဝင်ရောက်ပြီးဗန်စားဟုတ်ချက်လက်မှတ်နဲ့အခြားအားသာပစ္စည်းတွေကိုကိုရိုးအတွက်ယူဆောင်သွားတယ်ဆိုပြီးစီကံထင်းသေးရဲ့အဖွဲ့ကတရားစွဲကြတာပါ။ပုံမှန်ပေါင်း9ခုနဲ့တရားစွဲခဲ့ပေမဲ့ဗဗဲတန်းဥပဒေအရာရှိကပုံမှန်448အင်ဂျော်နေမှုနဲ့သာအကြံပြုခဲ့ပါတယ်။အပြန်အလှန်တရားစွဲဆိုခဲ့ရမှာလက်ပေးလက်ရည်မှုပေါ်ောက်ခဲ့တာကြောင့်သူရဲမှုအောင်စော်မှုခရိုင်ဥပဒေအရာရှိဒေါ်နေနီဂရအုပ်ချုပ်ရေးအဖွဲ့ဥညံထွန်းထွန်းဗဏ္ဍာရေးမှုဥမြင့်ဦးအပါအဝင်၄ဦးကိုအဂရိတိုက်ဖျက်ရေးကော်မရှင်ကအရေးယူခဲ့ပါတယ်။အဲ့တော့သူတို့တက်မယ်ဖျက်မယ်လို့ခင်းချောက်တဲ့အတန်ဖိုင်တွေကိုတရားသူကြီးကပယ်ချခဲ့တယ်။ပယ်ချတဲ့အတွက်ကြောင့်လည်းမတော်ကအမှန်တရားပေါ်သေးတယ်လို့ဒီလိုလာရောက်တိုင်ကြရတာဖြစ်တာပေါ့လေ။နောက်ပြီးတော့ဒီလေးလေးရှိတဲ့ပတ်သက်လို့လည်းဒီထွက်ချက်တွေအကုန်လုံးကတရားခံတွေရဲ့ထွက်ချက်အဆင့်ပါမဟုတ်ဘူးပေါ့နော်။စခန်းမှုနဲ့ဥညံထွန်းထွန်းနဲ့ပါပြီးတော့ဥညံထွန်းထွန်းကိုယ်တိုင်ကွန်ပျူတာရိုက်လာပြီးတရားခံတွေကိုလက်မှတ်ထိုးခိုင်းထားတဲ့ထွက်ချက်ပေါ်မှာမှဒီတရားဒီဥပဒေရကြည့်တော့ရည်သိမ်းရလေးလေးရှင်းတက်ပေးလိုက်တာဖြစ်တော့တဲ့ကြောင့်ဒါလည်းအမှန်တရားမဟုတ်ဘူးပေါ့။ဖောက်ထွင်းဝင်ရောက်တာအမှန်တရားပေါ့မျက်မြင်သက်သေနဲ့အမှန်မြင်တာကတော့ဒီလေးလေးရှင်းဆိုတာကတော့ဒီဥညံထွန်းရေးသားတဲ့ထွက်ချက်ပေါ်မှာပဲဥပဒေရရှိရတုံးတက်ပြီးတော့တက်ပေးလိုက်တဲ့ပုံမှာဖြစ်နေတယ်ပေါ့နော်။အဲ့ဒါကိုသူတို့ကဒီပုံမှာကိုပဲစစ်မယ်ဆိုတော့ဒါအမှန်တရားမဟုတ်ဘူးလို့တော့မှမြင်တယ်လေ။တရားလိုတွေဟာတိုင်းတရားရုံးအပြင်အဂတိလိုက်စားမှုကော်မရှင်မှလည်းတွားရောက်တင်ပြခဲ့ပါသေးတယ်။ဗဗဲတန်းတရားသူကြီးဒေါ်တီတာကတော့အခုလိုတိုင်တန်းခံရတဲ့ဘောတစုံတရားပြောစရာမရှိသလိုဥရေတိုင်းဆောင်ရွက်ခဲ့တာပါလို့ဆိုပါတယ်။အဆိုပါရန်ကုန်မြို့လူငယ်များဂီယာကိုကိုလိုနီခေတ်1929ခုနှစ်က National Council အမျိုးသမီးနဲ့ YMCA ခေါ်ခရစ်ယာန်လူငယ်များအသင်းတို့ကမိဘမဲ့နဲ့ခိုခွေးရမဲ့ကလေးတွေကိုထင်းထင်းရှားရှားဖို့ရည်ရွယ်ချက်နဲ့စတင်ထူထောင်ခဲ့တာဖြစ်ပါတယ်။